အားလုံးပဲမင်္ဂလာပါခင်ဗျာဆရာကြီးယူတန်ရဲ့အကြောင်းပဲဖြစ်ပါတယ်ဆရာကြီးယူတန်အတလွန်ဂျတ်ဆန်တီမြန်မာနိုင်ငံတွင်ခရစ်ယာန်သာသနာကိုစတင်တည်ထောင်သူအဖြစ်အထင်ကြီးခံရသူဖြစ်ပြီးသူ၏အထုပ်ပတိအမေရိကန်နိုင်ငံတွင်မွေးဖွား၍မြန်မာနိုင်ငံတွင်တမန်ကျမ်းစာကိုဘာသာပြန်ပေးခဲ့သည့်သာသနာရေးအကျိုးဆောင်ကြီးတဦးအဖြစ်ထင်ရှားခဲ့သည့်အထုပ်ပတိ biography မွေးဖွားခြင်းနှင့်ပညာရေးမွေးဖွား1988ခုနှစ်အမေရိကန်နိုင်ငံမက်ဆာချူးဆက်ပြည်နယ်မော်ဒန်မြို့မိဘများအတလွန်ဂျတ်ဆန်ဆာပတ်တပေါင်းဆရာနာTypical Brown Judson ပညာရေး Brown University 1800ခုနှစ်တွင်ပွဲရပြီး and over the logical seminary တွင်သာသနာပညာသင်ကြားခဲ့သည်သာသနာရေးအလုပ်ကိုင်1812ခုနှစ်အမေရိကန်မှအာရှသို့သာသနာဆောင်ရန်ထွက်ခွာခဲ့သည်1813ခုနှစ်မြန်မာနိုင်ငံရန်ကုန်သို့ရောက်ရှိပြီးသာသနာဆောင်မှုစတင်ခဲ့သည်ဘာသာပြန်မှုမြန်မာဘာသာသို့တမန်ကျမ်းစာအပြည့်စုံဘာသာပြန်ပေးခြင်းမြန်မာစာအပိတန်ရေးဆွဲခြင်းတို့သည်သူ၏အဓိကအထောက်အကူများဖြစ်သည်အကျဉ်းထောင်အင်္ဂလိပ်မြန်မာစစ်ပွဲအတွင်းအကျဉ်းထောင်တွင်နှစ်ပေါင်းများစွာခံခဲ့ရတော့လဲသာသနာဆောင်မှုကိုမရှုံ့မချခဲ့သည်မိသားစုဇနီးများ NSL တိုင်း1800 စာ Hall Boardman 1834 1845 Emily Chabak 1846 သားသမီးများအများစုကငယ်စဉ်ကွယ်လွန်တော်လဲအချို့ကအသက်ရှင်ခဲ့သည်ကွယ်လွန်ခြင်း1850ခုနှစ် AP 10နှစ်ဘင်္ဂလားပင်လယ်အော်တွင်သင်္ဘောပေါ်၌ကွယ်လွန်ခဲ့သည့်အသက်62နှစ်အထုပ်တီများမြန်မာဘာသာကျမ်းစာမြန်မာဘာသာသို့တမန်ကျမ်းစာကိုအပြည့်စုံဘာသာပြအံပေးခဲ့သည့်ပထမဆုံးသူစာပေမြန်မာစာအပိတန်ရေးဆွဲခြင်းမြန်မာစာပေသမိုင်းတွင်အခြေခံထောက်ထားဖြစ်ခဲ့သည့်သာသနာမြန်မာနိုင်ငံတွင်ခရစ်ယာန်တင်းတော်ကိုစတင်တည်ထောင်ခဲ့သူဥပမာခက်ခဲမှုများကိုခံယူပြီးသာသနာအတွက်အသက်ပေးဆက်ခဲ့သည့်ဥပမာဖြစ်ကြံခဲ့သည့်အချင်းချုပ်ဆရာကြီးယူတန်သည်မြန်မာနိုင်ငံတွင်ခရစ်ယာန်သာသနာအခြေခံအုတ်မြစ်ကိုတည်ဆောက်ပေးသူဖြစ်ပြီးသူ၏ဘာသာပြန်စာများနှင့်စာပေအထုပ်တီများသည်ယနေ့ထိမြန်မာခရစ်ယာန်တင်းတော်များအတွက်အခြေခံမွေးနေ့အဖြစ်ကျန်ရှိနေဆဲဖြစ်သည်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားဦးမှာမို့လို့ channel ကို like subscribe လုပ်ပြီးဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့နဲ့နော်ဒါမှကျွန်တော်ရဲ့ဗီဒီယိုအသစ်တွေတင်တိုင်းအရင်ဆုံးသိရှိရမှာဖြစ်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့မယ်နော်ဘိုင်ဘိုင်